ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကျေဇူးလိုက်ပါတယ်။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မှတ်ပြတ်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလှူထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ຫນွေဦးတို့ချိတ်ထားသောလက်ခိုင်မြဲသည်တဲ့။လူပိုင်းမပြူပြုံဘူး။မင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်အကြောင်းပြောရမယ်တခါလူကြံ့ကြူရမယ်တိလားကိုယ့်ရဲ့ education ကလေကိုယ့်လက်ထဲမှာပဲရှိရဲ့တိလားကိုယ်ဆုံးဖြတ်တဲ့ကိုယ်ဆုံးဖြတ်ချက်နဲ့ကိုယ်လေ့လာမှုနဲ့အကုန်လုံးကိုယ့်ပုံမှာပဲမှုတည်တယ်။ဘာဖြစ်လို့ဆိုတော့ဟိုဘယ်လိုရုပ်ရှင်တွေပဲဘယ်လိုပဲလာလာဘယ်လိုပဲသွားသွားကိုယ်လက်ခံမှရတယ်။ကိုယ်လက်ခံမှရတယ်။ကိုယ်လက်ခံလဲဆိုလက်ခံတဲ့အတိုင်းကမှာဘာဖြစ်လဲဆိုကိုယ်ကစာဖတ်ရတယ်ပထမဆုံးအချက်ကိုယ်ကစာဖတ်ရတယ်။စာဖတ်ပြီးလို့ရှိလို့ရှိရင်ကိုမလောအောင်လဲဆိုတော့ကိုကဒီအချိုးနဲ့အကြောင်းပေါ့နော်တရားပေါ့နော်ဒီလိုပေါက်ကဲရုပ်ရှင်တွေလာနေတိုင်းလာနေကိုကဘလောက်လက်ခံနေတဲ့အတိုင်းတည်းရှိလဲဆိုကိုကိုစဉ်းစားဘာဖြစ်လို့ဆိုကျွန်မပြောမယ်ဘာဖြစ်လို့ဆိုအခုပြည်သူလူထုအလိန်ခံနေရတာအညာခံတာအကုန်လုံးကိုကျွန်မပြောမယ်တရားတွေအကုန်လုံးကဒါခြိမ်းတဲ့လူကအပြစ်မဟုတ်တော့အလိန်ခံတဲ့လူကအပြစ်ဖြစ်သွားပြီအလေခံတဲ့လူကအပြစ်ဖြစ်သွားပြီ။ဘာဖြစ်လို့ဆိုတော့ကိုယ်တိုင်ကဘလောက်ရှိငါလက်ခံနိုင်တယ်လဲ။ငါဘလောက်ထုလုပ်နိုင်တယ်လဲဆိုတော့ဒါကအဓိကအရေးကြီးတယ်။ဥပမာမျက်နှာသလားမလား။တပ်ပါ Go away. နော်။ကိုယ်ကဘလောက်လက်ခံနိုင်တယ်ဆိုတော့ကိုယ့်ရဲ့စိတ်ထဲနဲ့ကိုယ့်ရဲ့လုပ်ရကအများကြီးဖြစ်လာမှာ။တပ်ပါမမီဝင်တော့ဘူးဘွားတာ။နော် Okay you drink water ကျမလည်းနေပြီးပြောမယ်ဟိုဟာလက်မခံနဲ့ဒီလက်မခံနဲ့ပြောလဲလဲဘူးလို့ရှိရှိလူတွေကလေကိုယုံကြည်တဲ့ကိစ္စကိုတရားရောကပြောလဲလို့ရှိလို့ရှိဟောဒါလည်းမယုံနဲ့ဟိုဟာလည်းမယုံဘူးပြောလို့ရှိလူတွေစိတ်ဆိုးတဲ့ကြတယ်ဟာဘာလဲဟာငါတစ်ချိန်လုံးတရားဝဲငါထောက်ခံတာပေါ့နော်သူဘာကိုဘာလို့လာပြောလဲအဲ့လိုမျိုး reason လို့ရှိရင်ဒါသူတို့အပြစ်မဟုတ်ဘူးသူတို့အပြစ်မဟုတ်ဘူးသူတို့ပြစ်မဟုတ်ဘာလို့လဲသူတွေဒုက္ခတွေမှာဘယ်လိုမျိုးလဲအဲ့လိုပြန်မေးတဲ့သူကဟိုကအမှန်နေတယ်ကျမအနေနဲ့တော့ကျမကျေးဇူးတင်တယ်ဟာနေရလေပြောရလို့ရှိလေဟာငါမှန်နေငါလောက်တာမှန်နေပေါ့နော်ဟာဘာဖြစ်တာလဲပေါ့နော်အဲ့လိုမျိုးဖြစ်ကြတာပေါ့နော်ဖြစ်ပြီဘာဖြစ်လဲဆိုတော့ပြောပြမယ် process ဆိုရှိ process ဆိုဘယ်လိုရှိလဲဆိုလို့ရှိရှင်တိုင်းပြည်တစ်ခုပဲတော်ဟို community တစ်ခုပေါ့နော်ဒီပေါ့နော်လူတွေလုံးလုံးနေတဲ့နေရာဝဲတော်ပေါ့နော်ဘာဖြစ်လဲဆိုတော့ကျမတို့မှာအကုန်လုံးက community ရှိကြတာပေါ့နော်ရှိရတဲ့အခါကျဘာဖြစ်လဲဆိုတော့ကျမတို့မြန်မာလူမျိုးတွေကဂျိုးသားတွေပွင့်လင်းနေဂျိုးသားတွေပွင့်လင်းနေအကုန်လုံးကလည်းဘာဖြစ်ပေါ့နော်ဟိုဘယ်လိုပြောမလဲအကုန်လုံးပေါ့နော်ဟိုအကုန်လုံးပေါ့နော်အော်ငါကိငါဗမာငါကိငါရှန့်ငါကိငါရှန့်အဲ့လိုဘယ်သူမှမခွဲခြားဘူးတကယ်တမ်းကျနိုင်ငံခြားမှာနေဘူးတဲ့လူဆိုသိတယ်။ကရင်လည်းလူမျိုးမခွဲသလိုဟိုကချင်လည်းလူမျိုးမခွဲသလိုတခြားလူမျိုးတွေလည်းလူမျိုးမခွဲဘူး။ကျမတို့ကအရင်ချစ်တယ်
ทุนนี้ละกาวมั้ยจมารู้อะคู่บาผิดเลยสรอกอะคู่ดีปอนเนาะดีตอลันยีอ่ะโครดีโครดีเนี่ยยาละปอนเนาะโครดีเนี่ยยาละเลยสรอกจมาရှင်းပြမယ်โครนี่ဆိုတာဘယ်လိုများလာလဲဆိုလို့ရှင်တော်လန်ยีကိုအရေးချုံပြီးတော့အရေးချုံပြီးတော့ပေါ့เนาะဟိုဘာလဲဟိုအရေးချုံပြီးတော့ပေါ့เนาะဒီလိုမျိုးပေါ့เนาะဟိုဘယ်လိုပြောမလဲ อ่ะอลูกันตะโคที่ตะโคมาဖြစ်လာဖြစ်တာပေါ့เนาะအဲ့လိုမျိုးじゃကျွန်မလက်မခံဘာဖြစ်လို့လဲဆိုတော့ကျွန်မတို့အနေနဲ့じゃကျွန်မပြောပြမယ်ကျွန်မနိုင်ငံကျွန်မလို့လို့တာပင်မန်းတယ်ပင်မန်းတယ်ဟိုကျွန်မပြောပြမယ်ကျွန်မတို့ဖရန့်ရှစ်တေးလည်းမရှိသလိုမာသာတေးလည်းမရှိသလိုဖာသာတေးလည်းမရှိဘူးဖာသာတေးလည်းမရှိဘူးဖာသာတေးလည်းမရှိဘူးเนาะကျွန်မဆိုဟိုဆွေမရှိမျိုးမရှိမို့ကျွန်မဆိုတကောင်ကျွတ် လူနေတာပေါ့เนาะကျွန်မဟိုဥမာကျွန်မတကူဆိုရင်ကျွန်မစကူစားခြင်းနေစားခြင်းနေဆိုရင်တော့မဟုတ်ပါတော့ကျွန်မဟိုဖေ့စ်ဘွတ်ကဖရန့်နေကျွန်မဟိုစားစရာလေးပို့ပေးတယ်ပေါ့เนาะဒါလေးရအရင်ရှိဆက်ကောင်းလို့ကျွန်မအရင်တော့ကြတော့ကျွန်မအေးနှစ်ထောင်၂၁မှာတိုင်ငင်တော့ကျွန်မပြန်ပြီးဒီမရီကိုတွေ့မယ်ပေါ့เนาะအဲ့လိုဖြစ်ပြီးတော့ဟိုဘာလဲဟိုမထင်ရတဲ့အချိန်မှာအာနာသိမ့်တာပေါ့เนาะအာနာသ
Tamaru kecil bini malik. Bojo kap belu biar hati lah. Alu makan ya rau ti lah. Mayu kecil bini an bi han sambil do alu lakukan lu cemai tu biam alu ne no. Alu laga biar apa do. Eh hati mi eh lu ah Yesus telai dah lu eli lu main ni jadi mayu tu mati ule lu. Mau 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 mayu tu video apa boleh. ปูไปละปูไปละอ่ะปูไปละว่าเพื่อนเลยสอกระเช้าบินเนี่ยแหละแต่เอาหัวเลยอารมณ์มันรู้เบี้ยมเลยเจ้าหัวปอนะหัวที่กระเช้าบินเนี่ยอารมณ์เพี้ยนเลยวะที่แล้วพี่ว่าไอ้เช่นไอ้เช่นอ่ะตอนนี้จ่อเราตอนนี้คุยจ่อเราปอนะหัวลุงเอ็ดตอนนี้คุยจ่อเราเพี้ยนเลยค่ะเจ้ากูไอ้คลีกูตอนนี้จ่อเราแบบรับเบี้ยเรากูเปลี่ยนเบี้ยเราอ่ะเพี้ยนเลยวะกระเช้าบินเนี่ยมันลูกสามนี่แหละแต่เราไม่รู้จะทำสิ่งอ่ะเบี้ยเราจะมาอารมณ
ငါငါအိမ်ပေါ်မဟုတ်ဘူးထိုနေ့လကောင်မဲငါပါလဲဟိုဖာလဲမဟုတ်တလို့ဘာမှလည်းမဟုတ်ဘူးပြီးလို့ရှိရင်ငါနင်တို့လိုလည်းအလှမခံဘူးအဲ့တော့ငါမရှင်းစရာတခုမှမရှိဘူးငါတက်နေတလောက်ငါကူတယ်ငါတက်နေတလောက်ဟိုပါလဲငါချစ်တယ်ငါချစ်တယ်ပြီးဒီပလေးတွေကိုငါကူပေးတယ်ဒါပဲအကုန်လုံးကလည်းငါ့ကိုချစ်ကြတယ်ငါကူပေးသမျှကလေးတွေလည်းငါ့ကိုချစ်ကြငါဒီလန့်က ငါဘယ်နဲ့သိမ်းလှူနိုင်ဘယ်နဲ့သိမ်းလှူနိုင်တယ်လို့ကလေးတွေကငါပြောတယ်နောက်လာနဲ့ဘယ်နဲ့သိမ်းလှူနိုင်တယ်လို့ကလေးတွေကငါ့ကိုချစ်ကြတယ်ငါ့ကိုချစ်ကြတယ်ဘာဖြစ်လို့လဲဆိုတော့နင်တို့လူမျိုးငါဆရာကြီးမလို့ဘူးကလေးတွေကငါ့ကိုလာပြောတာမကြီးဒီအရတော့ဒီလိုဖြစ်ပြီလို့ပြောလို့ရှိရင်ငါကလည်းတားလို့တမိလို့မအောင်အဲ့လောက်မပြောပြနဲ့ဘာဖြစ်လို့ဆိုတော့အမအမိမ့်မမိမ့်မဆိုတော့အမ
ကိုကတကားတစ်ခုပြောချက်လို့ရှိလို့ရှင့်ငါကဘလောက်ပေးဆက်ဖို့လဲဆိုတာနင်တို့ကနင်တို့ပြင်စင်စားကြနော်နင်တို့ကနင်တို့ပြင်စင်စားကြမြေပြင်ရလူငယ်တွေနင်တို့ဆော့ကားမယ်ဆိုလို့ရှင့်နင်တို့ကနင်တို့ပြင်စင်စားကြပေးဆက်မှုကိုနင်တို့ပြင်စင်စားကြခွေးသရောင်းစားလေနော်ကလေးတွေနော်ချင်းကိုက်ခံရတဲ့အကုန်ဖြစ်တယ်နော်ဖြစ်ပြီးတော့အခုဘာဖြစ်လဲဆိုတာအသားကြောင်သူတို့နေရတယ်နော်အသားကြောင်နေရတယ် နင်တို့ကနင်တို့ကရန်ကုန်မြို့ကြီးမှာမီးမလာလို့နင်တို့အသားမကြောက်မင်းမြို့တိုင်းမြို့တိုင်းမြို့တိုင်းမှာမီးမလာလို့နင်တို့အသားမကြောက်သူတို့မှာမီးရှိဘူးเนาะသူတို့မှာမီးရှိဘူးနင်တို့ကအခုမှနင်တို့ကမီးမလာလို့ဆိုပြီးနင်တို့အသားမကြောက်နေအချိန်မှာသူတို့ကမီးမလာတဲ့တောင်သူတို့ကခံခဲ့တာကြာပြီเนาะမှတ်ထားကြပြင်ကလေးတွေသွားပြီးတော့နင်တို့မမဆိုင်နဲ့ ထူးတပြီးဟိန်းစုံညိုနင်တအားမတ်ဆိုင်နေဟိန်းစုံညိုနင့်ကိုနေဘယ်နေရာမှာရှောင်းနေလဲဘယ်နေရာမှာသွားနေလဲဘယ်အလုပ်လုပ်နေလဲနင်ကိုနေတော့နင်ကိုယ်တိုင်ချမပြနိုင်နင်အခုမြေပြင်ကလေးတို့နင်လူဘာဝဆော်ကားနေနော်မြေပြင်ကလေးတို့နင်လူဘာဝဆော်ကားနေဟိန်းစုံညိုငါလူခဲ့တဲ့ပတ်စံတော်မှာနင်ကကွန်ပျူတာမပေးနိုင်နဲ့အကောင့်ကမြေပြင်ကလေးတို့ဆော်ကားနေနင်ကဘယ်အခြေအနေနဲ့ဘယ်နေရာမှာလုပ်ပြ